အားလုံးမင်္ဂလာပါကျွန်တော်ဒီတစ်ခါ PowerPoint ထဲမှာ export ထုံနည်းလေးကိုလုပ်ပြမှာဖြစ်ပါတယ်မိမိလုပ်ထားတဲ့ presentation တွေကို export လုပ်တဲ့အခါမှာ file ကိုသွားမှာဖြစ်ပါတယ် file ကနေပြီးတော့ save and send ဆိုတာရှိပါတယ် file save and send အဲ့နေရာမှာကိုကဘယ်လိုမျိုး export လုပ်ချင်လဲဒီနေရာမှာ create video အနေနဲ့ထုတ်ချင်လား create video ကိုနှိပ်လိုက်လို့ရှိရင်ဒီနေရာမှာcreate video အဖြစ်နဲ့သူက create လုပ်လို့ရတာပေါ့နော်နောက်ဒီနေရာမှာ create pdf လုပ်မယ်ဆိုရင် create pdf xps နှိပ်လိုက်လို့ရှိရင်ကိုကဘယ်နေရာမှာသိမ်းချင်လဲသို့မဟုတ်ဒီ PowerPoint folder ထဲမှာသိမ်းထားမယ်ဥပမာဒီမှာ Microsoft PowerPoint lesson folder လေးတစ်ခုဆောက်လိုက်မယ်ဒါ PDF export ပေါ့နော် export export sorry export export PDF export အနေနဲ့ open နဲ့ဖွင့်မယ်ဒီနေရာလေးမှာသိမ်းမယ်option လေးမှာကိုပြပြန်ဖန်တီးခြင်းတဲ့အားလေးတွေကိုပြပြန်ဖန်တီးလို့ရပါတယ်ကျွန်တော်ကတော့ဒီတိုင်းပဲ publish လုပ်လိုက်မယ် publishဒါကြောင့်ဒီနေရာမှာ PowerPoint အနေနဲ့ပေါ့နော်ဒါ PowerPoint ကိုကျွန်တော်တို့ဘာအနေနဲ့လဲဆိုတော့ PDF အနေနဲ့ကျွန်တော်ကြည့်လို့ရပြီပေါ့စာအုပ်ထုတ်ချင်တယ်ဆိုရင်လည်းစာအုပ်ထုတ်လို့ရတာပေါ့နော် PowerPoint Okay နောက်ထပ်တနည်းထုတ်ကြည့်အောင်ကျွန်တော် file ကိုတော့မယ် file ကနေပြီးတော့ 7 ကနေပြီးတော့အခုနက PDF ထုတ်တာပါ change file type ကိုလည်းပြောင်းလို့ရပါတယ် change file type ကိုင် save to web မှာလည်းတခါတည်းသိမ်းလို့ရတယ် send using email နဲ့တခါတည်းပို့ချင်လည်းပို့လို့ရတာပေါ့နော်ဗီဒီယိုလည်းလုပ်ပြပြီးတော့ပါပြီဗီဒီယိုကတော့အရင် file တစ် file နဲ့ကျွန်တော်လုပ်ပြထားတာရှိပါလားဒါဆိုရင်ဒီတစ်ခါလုပ်ပြမှာကpackage presentation proceeding ကျွန်တော်တို့ကဒီကောင်လေးကိုဒီ PDF file လေးကိုတခြားကွန်ပျူတာတစ်လုံးမှာတော့ဖွင့်မယ်ဆိုရင်တော့ကိုမှရှိတဲ့ကိုသုံးထားတဲ့ဖုန်းကသူစီမှာမရှိတဲ့အားလေးဖြစ်နိုင်တယ်အဲ့လိုဆိုရင်ကျွန်တော်တို့ကဒီတိုင်းတော့သုံးလို့မရဘူးအဲ့ဒါကောင်ကို package presentation proceeding ဆိုပြီးတော့ကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ် package presentation proceeding နဲ့သိချင်းအပြင်ကျွန်တော်တို့တွေတခြားဘယ်ကွန်ပျူတာမှာမဆိုကိုလုပ်ထားတဲ့အတိုင်းကိုတော့ဖွင့်လို့ရတာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ package presentation proceeding ကိုနှိပ်ကြရအောင်နှိပ်ပြီးတော့ package proceeding ဆိုတာရှိပါတယ် CD ဒါ name the CD ဒီ CD ကို name ပေးပါမယ်နောက်ဒီနေရာမှာ package presentation text အနေနဲ့ပေါ့နော်ကဲဒါဆိုရင် copy to CD ထဲမှာထည့်မလားသို့မဟုတ် copy to folder ထဲကိုပဲ copy ကူးမလားကဲ presentation CD ကို document အနေ document မှာတော့ထည့်ထားတယ်အဲ့လိုမျိုးမထည့်ဘူးကိုတင်ထားခြင်းတဲ့နေရာမှာတင်ထားမယ်ဆိုရင် browser လေးကိုဝင်နှိုက်လိုက်ပါဒါဆိုရင် desktop မှာကျွန်တော်တို့ဒီ Microsoft PowerPoint lesson ဒီနေရာမှာ control ရ shift ရ n ရနှိပ်လို့ရသလိုnew ကနေပြီးတော့လဲ folder တစ်ခုလုပ်လို့ရတာပေါ့နော်ဒါ MCK package package for presentation presentation CD ဆိုပြီးတော့ပြပါမယ်နှိပ်နှိပ်ပါမယ်ဒီနေရာလေးမှာ select လုပ်လိုက်ပါတယ် select လုပ်လိုက်ပြီးတော့ okay နှိပ်ပါတယ် okay နှိပ်ပြီးတော့ you choose and do you want to include link files in your package ဒီ package ထဲမှာလည်းကို link ချိန်ထားတဲ့ file အကုန်လုံးကိုတဲ့ include ထည့်ပေးရမလားထည့်ပေးချင်လားပေါ့နော် yes ထည့်ပေးပါမယ်ဒါဆိုရင် copy နဲ့လုပ်နေပါပြီဒါဆိုရင်ရတော့ပါတယ်ဒီနေရာမှာနော် point okay
close တဲ့တော့မဟုတ်ဒီမှာ CD ဆိုရင်လည်း CD ပေါ့နော် copy to CD copy file to CD ဒါဆိုရင် CD share လေးထည့်လိုက်ပါလား inside a blank CD လေး share ထည့်ပါ into the drive ကျွန်တော်ကတော့မလုပ်တော့ဘူး CD နဲ့မလုပ်တော့ဘူးဆိုတော့ cancel လုပ်လိုက်ပါမယ်ပြန် close ပိတ်လိုက်ပါဒါဆိုရင်ဒီ file ကနေပြီးတော့ 7 cent လောက်တာနားလည်လိမ့်မယ်လို့တင်ပါတယ်ကိုဒီမှာ format တွေကလည်းအများကြီးပေါ့နော် share to save to share point save as ဘယ်မှာသိမ်းမယ် desktop မှာသိမ်းမယ်ဘာညာပေါ့နော် save ကံအမျိုးသားတွေအများကြီးသိမ်းလို့ရပါတယ် PowerPoint ကနေပြီးတော့ video လေးလုပ်လို့ရတယ်နောက်ပြီးတော့web ပေါ်မှာလည်းတစ်ခါလေးတင်လို့ရတယ် email နဲ့ internet ပေါ်လည်းတစ်ခါလေးတင်ပို့လို့ရတယ်ပေါ့နော် shape file type ကိုလည်းပြောင်းလို့ရတယ် PDF အနေနဲ့ထုတ်လို့ရတယ် package presentation for CD လေးလုပ်လို့ရတယ်အများကြီးပါပဲအသုံးဝင်တာကတော့ package presentation for CD create video create PDF ကျန်တဲ့ကောင်တွေကသူကတော့သုံးများတာပေါ့နော်အားလုံးအဆင်ပြေကြပါစေဒါဆိုရင် Microsoft Office PowerPoint 2010ကနေပြီးတော့ export ကိုလိုချင်တဲ့ export လေးတွေထုတ်တတ်ပါစေလို့နော်ဆုတောင်းပါတယ်အားလုံးကျေးဇူးတင်ပါတယ်